ပြီးတော့နောက်ဆုံးအားစားသတင်းကြောက်ဘုတ်ကိုဆက်လက်တင်ဆက်ပေးကြပါမယ်ဒီသတင်းကတော့ပထမဆုံးအချိန်အဓိကပြိုင်ပွဲ၄ခုစလုံးကိုလွဲချော်မယ်တိုက်ဂါဝုဆိုတဲ့သတင်းကြောက်ပရိသတ်တွေကိုဆက်လက်တင်ဆက်ပေးမှာဖြစ်ပါတယ်နာမည်ကျော်ဂေါတိယိုက်ကစားသမားဖြစ်တဲ့တိုက်ဂါဝုပါဆိုရင်တော့ဒဏ်ရာပြဿနာကနေတက်တာလာခဲ့ခြင်းမရှိတဲ့အတွက်ကြောင့်အခုနှစ် PGA Championship ပြိုင်ပွဲကနှုတ်ထွက်ခဲ့ရပြီးတော့သူ့ရဲ့ကစားသမားဘဝပထမဆုံးအချိန်အဓိကပြိုင်ပွဲ၄ခုကိုလွဲချော်ခဲ့ရပါတယ်အရင်ကကမ္ဘာအဆင့်၁ဟောတိုက်ဂါဝုပါဆိုရင်ဒါပြောပြီးရတဲ့နှစ်ဩဂုတ်လကစတင်ပြီးတော့နောက်ကျောတန်ရာကြောင့်ပြိုင်ပွဲတွေကိုပါဝင်ရှင်ပြိုင်နိုင်ခြင်းမရှိတော့ဘဲနဲ့လက်ရှိအခြေအနေမှာတော့အခုနှစ်ကုန်ပိုင်းထိအနားယူရတော့မှလေးဖြစ်ပါလိမ့်။သူကဆိုရင်ကစားသမားဘဝမှာအဓိကဆူဖလာ14လုံးကိုရရှိထားခဲ့ပြီးတော့အဓိကဆူဖလာအများဆုံးရရှိထားသူစင်းမှာဆိုရင်တော့ဒုတိယနေရာမှာရပ်တည်နေပါလိမ့်။ဒါမဲ့လေနောက်ပိုင်းနှစ်တွေမှာတော့လူမှုရေးအရှုပ်တွေဒဏ်ရာပြဿနာတွေကြောင့်ပြိုင်ပွဲတိုင်းကိုအယုံစူးစိုက်မှုအပြည့်နဲ့ကစားနိုင်ငံချင်းမရှိတော့ဘဲနဲ့ရလဒ်တွေကျဆင်းခဲ့ပြီးတော့လက်ရှိမှာတော့ကမ္ဘာအဆင့်628မှာရက်တည်ရရလေးဖြစ်ပါလိမ့်။လက်ရှိကာလက1995ခုနှစ်က professional ကစားသမားဘဝအစတင်ခဲ့တဲ့တိုက်ဂါဝုရဲ့ကစားသမားဘဝတစ်လျှောက်အဆိုးဆုံးအနေထားဖြစ်ပြီးတော့ဒဏ်ရာပြဿနာကနေပြန်လည်တက်တာလာဖို့အတွက်အချိန်ယူရအောင်မယ်လို့မီဒီယာတွေကဖော်ပြခဲ့ပါလိမ့်။တိုက်ဂါဝုဟာဆိုရင်နှစ်ချိန်အထိခွဲစိတ်ကူးသားမှုပြုလုပ်ထားရတဲ့နောက်ကျောဒဏ်ရာကတော့တက်တာလာခဲ့ခြင်းမရှိဘဲနဲ့အော်တိုဗာလာမှပြန်လည်လေ့ကျင့်နိုင်မယ်လို့သူ့ရဲ့ agent ကကြေညာထားခဲ့ပါလိမ့်။နှစ်တစ်နှစ်ရဲ့အဓိကပြိုင်ပွဲ၄ခုထဲမှာနောက်ဆုံးပြိုင်ပွဲဖြစ်တဲ့ဒီ PGA Championship ပြိုင်ပွဲဟာအခုနှစ်မှာပေါ့နော်။လာမယ့်ဇူလိုင်လ28ရက်နေ့ကနေ31ရက်နေ့ထိကျင်းပမှာဖြစ်ပြီးတော့ PGA Championship ပြိုင်ပွဲရဲ့တရားဝင် website မှာဆိုရင်လည်းပေါ့နော်တိုက်ဂါဝုပါဝင်ရှင်ပြိုင်နိုင်မှာမဟုတ်ဘူးလို့အတည်ပြုထုတ်ပြန်ခဲ့ပါလိမ့်။သူကတော့ကစားသမားဘဝ PGA Championship ပြိုင်ပွဲမှာ၄ချိန်ထိပိုဆွဲထားပြီးတော့အကောင်းဆုံးကစားသမားတွေထဲမှာပါဝင်နေပြီမဲ့2010ခုနှစ်နောက်ပိုင်းမှာအောင်မြင်မှုတွေနဲ့ဝေးကွာနေတာလေးဖြစ်ပါလိမ့်။တိုက်ဂါဝုကတော့ကစားသမားဘဝတစ်လျှောက်အဓိကပြိုင်ပွဲတွေမှာ14ချိန်ထိပိုဆွဲထားပြီမဲ့2008ခုနှစ်က US Open မှာပိုဆွဲပြီးတဲ့နောက်ပိုင်းအဓိကပြိုင်ပွဲတွေမှာပိုဆွဲနိုင်ခြင်းမရှိတော့တာလေးဖြစ်ပါလိမ့်။သူကတော့ကစားသမားဘဝ2000ခုနှစ်ဝင်းကျင်မှာအဓိကပြိုင်ပွဲ၄ခုကိုပိုဆွဲခဲ့ပြီးတော့ Tiger Slam ဖြစ်ပါတင်စားခြင်းခံရလို့ဖြစ်တယ်လို့လည်းသိရပါလိမ့်။ဒီသတင်းကြောင့်ကတော့ပထမဆုံးအချိန်အဓိကပြိုင်ပွဲ၄ခုစလုံးကိုလွဲချော်မယ့် Tiger Woods ရဲ့သတင်းကြောင့်ဟောပရိသတ်တွေကိုနောက်ဆုံးအားစားသတင်းကြောက်ပုံနဲ့တင်ဆက်ပေး